နှင်းစီလိုင်းဆန်ရခလုတ်တွေပေါ်ပြင်သစ်ရှင်မွေရှင်နဲ့နဲ့ပြင်သစ်ကြပြတဲ့ဘိုးဟာမြမလို့အတန်ထွက်ပြီးပြေးနေကျွန်တော်ဘာလို့ပြေးရမလဲမမလိုင်းမျက်ဆောင်က84လမ်းကိုမှောက်သွားတဲ့သုံးမင်္ဂရာစီးလို့ကျွန်တော်နှလုံးသားလမ်းဘေးတမာပင်လေးကိုဝင်တိုက်တယ်ကျွန်တော်ကလဖက်ရည်တစ်ခွက်တန်ကြပြသေးပါမမလိုင်း Rose Airy Nancy Peter ဆိုင်မှာဆိုတဲ့ Jimmy ရဲမင်းတို့လိုကြောက်စင်းလေပဲကြီးလည်းမပေးနိုင်ကြောက်ဝိုင်းရဟိုင်းမှာအိမ်မက်အသေးကြီးထမ်းပြီးလမ်းဘေးတိုင်အောင်တောက်ခေါက်နေရတဲ့ကောင်စားပါပစံအဆုပ်တွေစာအုပ်အဟောင်းတွေအိမ်ထဲယူယူမလာနဲ့အောင်စက်တိမရှိဘူးဟုတ်ကဲ့ကျွန်တော်ဘိုးဘန်းကိုမုံမိပါတယ်မမလိုင်းစာအုပ်အဟောင်းလေးတွေကိုခွန့်လွတ်ပါသူတို့ဟာနိုင်ငံတော်ဦးကင်းကဉာဏ်ပညာတရဖူအတွက်အဖမ်းခံရသူခက်တုံမှန်တွေပါဒန်ယာတွေကလင်းလင်းချင်းချင်းပဲမမလိုင်းကျယ်တွေကိုမောကျင်မြောင်းနဲ့ပြုတ်ကျတဲ့လူကုန်တဲ့ရက်ွက်ထဲဟိုချီမင်းကဗျာတွေဖက်ခွန့်မရခဲ့သူ16နှစ်အရွယ်ကောင်းကလေးမမလိုက်မမီနဲ့ဈေးမလိုက်ချင်ဘူးရွှေလက်ကောက်တထောင်လောင်းနဲ့ခဲညင်သည့်ဥပောက်တွေအစ်စ်တောင်းတောင်းနေတာကျွန်တော်ရှက်တယ်ကျွန်တော်လူငယ်ဘွားကအခုပွင့်အခုကြွေလေးပြေးလေးပြင်းများစွာရဲ့တားကောင်ခေစောက်တုတ်ဖတ်တာအစလူလူကောင်းဆောင်ပုံလေးဝယ်တာအဆုံးအားလုံးစွန့်စားခဲ့ရတယ်ညသာအတူတွေနဲ့ငမားချိတ်တွေကြီးချက်စားခဲ့ရတဲ့ညသာစားပွဲတွေကြီးပါပဲမမလိုင်းအဲ့ဒီနှစ်တွေကတောင်းကြော်ရံတဲ့နှခမ်းဆိုးစေကလေးဆိုပြီးမတီးဘူးမတီးဘူးလို့ပြောခဲ့တာຫນွေပေါင်းများစွာမိတ်မရဘူးပူတယ်ပါရမုန်လေးဆိုတအိမ်လုံးမိခိုးတဲ့ညောင်တိုင်းသွားစားတဲ့လူချမ်းသာကြီးတွေအိမ်ပေါ်နဲ့ကျွန်တော်တို့ကပ်ပါးကောင်ကထမင်းငက်ပြီးအဲ့သေးရှင်းခွေးကြီးတွေကတော့အမေသားနဲ့ပေါ်ဆံမွေထမင်းနဲ့ခွေးရထမင်းနဲ့ဇပလုံးပါရင်ဖော်ရောရသူအိမ်ပေါ်မှာလေးတေလူအောင်အရိုက်ခံရတယ်လူဆိုတာခွေးထက်မြတ်တယ်လို့တက်တည်မပြနိုင်ခဲ့တဲ့နှစ်များပါပဲမမလိုက်ပစံကြောင့်ကဘာကြီးကရှင်သန်နေရလို့မမလိုက်ပြောတယ်တေသွားတဲ့တငယ်ချင်းတွေရဲ့အသက်ကိုပစံနဲ့ကျွန်တော်မဝင်နိုင်ခဲ့ဘူးမမလိုက်ညီမလေးဒရိုင်ဘာရဲဘော်လေးနောက်လိုက်ပြေးတဲ့တရင်လေပစံဂလကာကြီးနဲ့လုံအောင်အကွယ်နိုင်ခဲ့ဘူးပစံနဲ့ဂုံသိခောက်ကိုဝယ်များလို့လူမတိသူမတိတက်တည်သွားတဲ့တတိတွေနှင်းစီလိုက်လို့အတိုင်းဝိုင်းမှာပုံလို့ကြွေးကြော်ရဲပါသလားမမလိုက်အချစ်ဆိုတာမာစတာချစ်အစင်းလေးပေါ်မှာတစဉ်မြေပြင်ပေါ်မှာတော့စားပြီးလွှင့်ပလိုက်တဲ့ချင်မောင်းအိတ်ခွန်လေးပဲမမလိုက်လူစင်းရည်တွေအတွက်ညမနှက်စာအစဉ်ပြေးမှအချစ်ထားကအော်ဆွဲရမျိုးမမလိုက်အဖေကတိတ်ညောင်းတတ်တာပဲသူအညောင်းပြေးတိုင်းအိမ်ပေါ်မှာလေးတွေဘိုက်တလုံးနဲ့တောပြန်ပြေးခဲ့ရပစံခိုးလို့နှင်းထုတ်လိုက်တယ်လက်စော့လို့လေလူအောင်နဲ့နေရတော့တကူလုံးစော့လဲအပြစ်မရှိကြပါဘူးကိုလက်မတော်ကိုမထိုးရတဲ့မမလိုက်အဖေကြီးဘလို့ချမ်းသာလာတယ်ဆိုတာပုံကုံကအချားမြင်စရာတော့မသိပါဘူးလေဂီတကတခြားသူတွေစီပျော်ရွှင်မှုကိုတည်ဆောင်ပေးတယ်ဆိုပေမဲ့ရတနာခုနှစ်ပါးနဲ့မော်တော်ကားလဲစီးတယ်ဆိုတာကြမပျော်ရပါလားအရှိတောင်အာရှမှာအချမ်းသာဆုံးနိုင်ငံကသံတောင်းစားလက်မှတ်ကလေးကင်ပြီးနိုင်ငံတကာကငွေဘူးငွေရှန်လေးတွေရှောက်တောင်းရတဲ့နှစ်များမှာကျွန်တော်လူလာမြောက်ခဲ့ပါတယ်မမလိုင်းဂတိပါတော်လန်ကြီးမြောက်စိမ့်ပြတော်လန်ကြီးချွေဝါရောင်တော်လန်ကြီးစိတ်တကရေသူမြောင်းနဲ့စွေးနေတဲ့လူတွေတဲ့တစ္ဆာတရားဟာခေဆက်ဆက်လင်းကောင်မပေါ်တဲ့မိမတယောက်လူဖာရမ်းပဲသွားရမလားတမလွန်ပုံပဲသွားရမလားဒီလိုနဲ့ကျွန်တော်တို့ရဲ့တော်လန်ကြီးတွေမအောင်မြင်ခဲ့ဘူးတပိမောင်းရင်မောင်းမဟုတ်ရင်ဘိုင်းမောင်းနေရသူရဲ့နိုင်ငံမှာပေါ့မမလိုင်း290ဆိုတာဘာကြားလို့လဲအတန်ကတဆွေလုံးထဲမှာခုံးနေတယ်ဒရောလုံးထဲတော6တန်နဲ့ဆန်းရည်တွေသွေးပြပြနှစ်နှစ်တွေညောနေတာနဲ့
မျက်နှာငရခြင်းအကြောင်းကိုစာစီကုန်းမှနှစ်တွင်ကျွန်တော်တို့နိုင်ငံသည်လှောင်ပြောင်ရေမောဆန်များ၏အလဲဘဟုတွင်တရှိပါသည်ဆိုတာကိုငိုတန်းပါကြီးနဲ့អော်ចက်ခဲ့ရတဲ့နှစ်တွင်សាមីវဲတော့អောင်ခဲ့တာបော့ម៉ម៉ាឡៃငရေဘန်းကပိုလှပုံငွေတော့ရွေးချယ်တဲ့နေပါလွန်းသူတွေမှာနေကမျက်မှန်တကားကားနဲ့ခစ်ချိုးခစ်ပဲ့တလျှောက်ခါယာခါယာပန်စင်သွားကြတယ်လက်တွဲပေါ်ကိုဈေးညိုတော့မှာအထင်ရွေးသလိုမမလိုက်ရွေးသွားတာငွေပါလေသတင်းတွေပေါ်အခါတော်ပေးတဲ့နေကမူးရွာတယ်အောင်မူး